Along with Minglava, Linga Chenegani, Chuzu Light Bare, Chinoku, Tinsa Bimaga, Shango Muga, Nibong Tiajo, the Dan Shibi, Pide, Pagia Jau Chaume Pibare, Pagia Sure, Mia, Pak, Mumiga, Sinda Lara, Pibi, Kiado, Sujundo, Poya, Jau, Debe, Yavare, Chiminine, Sanjang Munez, Sir, Pagia Jau, Winji, and Kiabini, Sujoni, Dio Bini, Poyo Ya, D, Deja, Shigere, Nia Jiva, Gomon Kim, Yamabini, Ocho Singati, to get Saint Jim Yanji. ကြီးတွေနဲ့ပေါ့ခန္ဓာမျိုးတော်လောက်ခဲ့ကြပါသေးတယ်အဲ့ဒီတော့ကတော့လောင်မင်းတရားအုတ်ချုပ်နယ်အဖြစ်ရွှေရုံကိုမူတည်တတ်မှတ်ရမှာအနောက်တောရာကြီးလို့တတ်မှတ်ခဲ့တဲ့ရက်ပေါ့အနောက်တောရာကြီးဆိုတာဘာကြီးအကိုအဓိကထားတတ်မှတ်ခဲ့တယ်လို့အဆိုရှိပါတယ်အခုတော့လေတောရာနဲ့ဂျာတောရာလောက်ပဲအသုံးရှိပါတော့တယ်ကြံတောရာတွေပျောက်သွားခဲ့ပါပြီ ပါကရကြောက်ဟာတဘာဝလျောက်ဖြစ်ပေါ်လာခဲ့တဲ့ကြောက်တစ်ခုပါလူလုံးတဲ့ကြောက်တော်မဟုတ်ပါဘူးဒါကလည်းတချိန်တုန်းကတင်ဂုတ်တရာကုန်းရဲ့တောင်စွဲကစမ်းကြောင်းမြင်းဒီကုန်းထီရောက်ခဲ့တာကိုမြင်းဒီကုန်းဆိုတာဟိုရင်ကတောင်ကမူတစ်ခုပါပဲ ရန်ကုန်မြို့တည်ခဲ့တဲ့အချင်းရန်ကုန်မြို့တွင်အင်းတွေအိုင်တွေကြောက်တွေဖို့မြင်းဒီကုန်းကမြေတွေတည်ထုတ်ရာကကမူတွေကုန်းတွေပြောက်ပြီးအခုအချိန်နေမျိုးထိဖြစ်လာခဲ့တာပါမြင်းဒီကုန်းကမြေတွေကိုတည်ဖို့အရင်ဆုံးဟုံးလန်းထိမီးရထားလန်းကိုအရင်ဖောက်ရတယ်လို့ဆိုကြပါတယ်မြင်းဒီကုန်းလန်းရက်ကနေဖလဲတွေနဲ့မြင်းဒီတွေတည်ပြီးရထားရှိရာဟုံးလန်းကိုပို့ရတယ်ဟုံးလန်းကတစ်စိရထားတွဲတွေနဲ့တည်
Bango, any landlord cobby, Shiva Lambango, Homeland Lu, Koge Jarabo. Akuro, Eddie Lanakugo, Bombi, Banline, Lanyelu, Piedwabare, Trunia Lunga, Jetalan T. Sauku and Cantrayare, the Iawari Valley State Railway Company, Usong Engineering Piedbare, Shangungani, Pimu T. Jetalan T. Sauyama, Akake Zongaro, Namejo Bagia, Chaujibelu Suare. သူတို့ပြောမယ်ဆိုလဲပြောခြင်းစရာပါဘာလို့လဲဆိုတော့ဘာကြီးကကြောက်ရဲ့အနက်ကလှိုင်မြည့်ရဲ့မျက်နှာပြင်အနေပိုင်းမှာရှိနေတာပါဒါပြင်လှိုင်မြည့်ရဲ့ဒီတက်ကြကလည်းတည်တည်ချာချာလေးလာရပါသေးတယ်ပြီးတော့မြည့်ရဲ့အတက်ကြနှွေမိုးဆောင်မြည့်ရဲ့မျက်နှာပြင်အခြေအနေတွေကကြည်ရွတ်ချက်ရတာမဟုတ်လားဘာကြီးကပတ်ဝန်းကျင်ရဲ့မြေမျိုးစားမြေမျက်နှာတွင်ပြင်မှာမကျန်းလေးလာပြီးမှဒီကြောက်ကိုဘယ်လ
ဒါရီစုံပြီးဆိုတော့မှ drainage system design ကိုစဉ်းစားရပါပြီ။ရထားလန်းတီတာကတိတ်မခတ်ခဲ့ကြောက်ကိုတရားထိုးလိုက်ရင်ရပါပြီ။ရန်ကုန်မှာမြရထားတန်လန်းတရားအောက်ကသွားတဲ့တရားနှစ်ဆင်းပဲရှိပါတယ်။တန်လီနဲ့တာဂီတာတရာနောက်တရာကအခုဘားကရပါပဲရထားလမ်းအောက်ကကားလမ်းဖောက်ထားတာပါဘားကရကြောက်ကနေရေစင်းပေါက်ရေထိုးပေါက်လိုင်းမြစ်ထဲဘလို့ပို့ရမလဲရေမွေးအောင်ဘားရီစီမံပေးဖို့လုံမလဲဆိုတာတွေကလန်ဒရာအင်ဂျင်နီယာရဲ့ကျွမ်းကျင်မှုနဲ့အုံနောက်အသုံးချနိုင်စွမ်းပေါ်မူတည်နေပါတယ်သူတို့ဘလို့တိဆောက်ခဲ့ကြပါသလဲအရင်ဆုံးခရစူးယုံတွေရှင်းလင်းရမယ်ပြီးတာနဲ့မြင်မျက်နှာအသွင်ပြင်အနေထားအရာရေစင်းကိုဘယ်နှလမအဆိုင်အထိထားမလဲကြောက်ကနေလိုင်းမြဝအထိရေစင်းလိုင်းပေဘလောက်ရှိမလဲရေစင်းကိုတော့ကားလန်းအောက်မှာလိုင်းကောင်းတူးထားတာတွေ့နိုင်ပါတယ်လိုင်းရှည်ကကြောက်ကနေမြေအထိ1900ပေအရှိရှိပါတယ်လိုင်းကိုတော့အုတ်တွေနဲ့ပိုက်လုံးပုံစံစီစဉ်ထားပါတယ်လိုင်းရဲ့အဝအကျေကအချင်းဝက်9ပေရှိပါတယ်တူထားစီထားတဲ့လိုင်ကောင်းဟာမြဝရောက်တဲ့အချိန်မှာအဖွင့်ပိတ်လှုပ်လို့ရတဲ့ရေထင်းတကားတစ်ချက်ရှိပါတယ်။လိုင်မြေရတက်တဲ့မိုးရသည်လိုအချိန်မျိုးမှာရေထင်းတကားကိုပိတ်ထားရင်လိုင်နဲ့ရေမဝင်နိုင်အောင်စီမံထားတာပါ။ဒါတွေပြီးတော့မြေထင်းနံရံတွေတည်ထားတဲ့အပိုင်းရောက်တာပါ။ဘားကရမီးပွားရဲ့ဒေါင်လေးခုမှာရေစင်းပေါင်းတစ်ခုစီရှိပါတယ်။လမ်းဘေးမြောင်းရဲ့အနက်ကတပေနီးပါးလောက်ပဲရှိတာပါ။မီးပွားရဲ့အလဲကောင်းမှာလိုင်ထဲဆင်းတဲ့လူစင်းပေါင်းတစ်ခုရှိပါတယ်။အနောက်တစ်ပေါက်ကတော့ဘောကရက်ွက်ပေးပါရှိခဲ့ဘူးပါတယ်တန်လီကားနဲ့ဆင်းရတာပါအခုတော့အတ္တိတန်လီကားလဲရောင်းစားခံရတာပဲလားဆွေးသွားတာလားမသိပါဘူးအနှိမ့်စသဘောနဲ့ကိစ္စချောသွားပါပြီမြေအောင်ရေစင်းလှိုင်းတွေဟာဘားကရမှာမဟုတ်ပါဘူးရန်ကုန်မြို့တီချိန်ကလေးကမြို့ရင်းပိုင်းရှိအားလုံးသောရေစင်းပေါက်တွေဟာလှိုင်းတူးပြီးစီမံတည်ဆောက်ခဲ့တာပါအဲ့ဒီအုံနယ်ရရဲ့မျက်နှာချက်တွေမှာကြီးမီဆိုင်းကြီးတွေတက်ဆင်ပြီး24နာရီမီးပေးထားတယ်လို့အဆိုရှိပါတယ်နှွေနှောင်းရာသီရောက်ပြီးဆိုရင် municipal လူကြီးကမြို့ရင်းရှိအုတ်လိုင်းကိုတလျှောက်ခြေကားစီးပြီးရှောက်ကြည့်ရကြီးကျယ်ရတယ်လို့တဆင်စကားကြားခဲ့ပူပါတယ်နောက်ပိုင်းတော့ကြီးမီဆိုင်းကြီးတွေဟာခြေစေးကောင်းတော့လူတွေခိုးယောင်းတော့နဲ့မရှိတော့ပါဘူးလှိုင်းတွေဆင်းပြီးစစ်ဆေးတဲ့သူလည်းမရှိတော့ဘူးထင်ပါတယ်ဒီမှာအရေးကြီးဆုံးနဲ့ရေစင်းလှိုင်းတို့ရဲ့အလို့အချက်ကတော့လှိုင်းတွင်းမှာရေစုကန်တိဆောက်ပေးခြင်းပါပဲ
ဘာကြီးအကြောက်အတွက်ယေစုခံကတော့အလျား7ဘီအနက်10ဘီနဲ့အနက်6ဘီခံရှိပါတယ်အဲ့ဒီယေစုံခံတဲ့ကိုစီလာသမျှရေတွေဝင်မယ်ယေစုခံကနေပိုရှန်တဲ့ရေတွေကရေစင်းလှိုင်တွင်စီးသွားပါတယ်ဒါမှလမ်းပေါ်ရေဘလောက်ရှိရှိပိုရှန်သမျှကိုယေစုခံကထိမ့်ပေးနေရမှာပဲဖြစ်ပါတယ်တကယ်တော့ယေစုခံဟာရေစင်းရေထုပ်အတွက်အရေးပါတဲ့တိဆောက်ချက်တစ်ခုပါပဲဒါကြောင့်လဲရန်ကုန်မြို့လမ်းတောင်းစုံတွေရဲ့မြေရောက်ရေစင်းလှိုင်တွေမှာလူတကူအနက်ရှိတဲ့ယေစုခံတွေကိုအင်္ဂလိပ်တွေကတိဆောက်ခဲ့တာပါလေးလာသူတွေရဲ့တွေ့ရှိချက်အရတော့ဘာကရာကြောက်ရေနုံမြောင်းစနစ်ကို1869လောက်ကတိဆောက်ခဲ့တာဖြစ်တယ်လို့ခန့်မှန်းကြပါတယ်ဘာကရာကြောက်ကိုမူမှန်တိဆောက်ခြင်းကကိုရကြီးဖျားလို့ခေါ်တဲ့အတုလာဒီပတိမာမူနီတကြဖျားကြီးအောင်မတီးရသေးပါဘူးကိုရကြီးဖျားက1905ခုနှစ်မှာတည်တာနောက်တစ်ခုကရန်ကုန်မြို့ဘက်ယထာမရှိသေးပါဘူးရန်ကုန်မြို့ဘက်ယထာက1889လောက်တော့စတာကိုဒါပေမဲ့ဘာကရယထာလန်းကနှစ်ခုဖြစ်နေလို့သူတို့ယထာအတွက်တရားကလည်းနှစ်ခုတည်ထားတာပါကြီးမြတ်ရန်ကုန်ဒက်ယထာလိုင်းပြေးဆွဲနေပြီမြန်မာနိုင်ငံရဲ့ပထမဆုံးယထာပြေးဆွဲတာက1869ရန်ကုန်ပြည်မြေယထာလန်းဆွဲနေပြီဒါကြောင့်ဘာကရတိဆောက်ချင်ရဓာတ်တဲ့စောမယ်လို့ယူဆနိုင်ပါတယ်ဘာကရကြောက်ရဲ့မိုးဘလောက်ရွာရွာရွာပြီးတာနဲ့ရေတင်ကြံနေခြင်းအကြောင်းကိုတော့အချိန်တော်ကြာလူပြောသူပြောများနေကြတာယနေ့တိုင်ပါပဲအင်္ဂလိပ်တွေတိဆောက်သွားခဲ့တဲ့ဘာကရာကြောက်အောက်ကယေစုခံလိုင်မြေတဲ့စီစဉ်တဲ့လာကျန်းပုံအုပ်စီမြောင်းရေအဝင်ထွက်ထိန်းတဲ့လိုင်မြေဝကရေကားပေါက်တို့ကိုဆက်လက်ထိန်းသိမ်းပြုပြင်ဖို့ကတော့လိုအပ်နေတော့ပါပဲဒါကြောင့်နှစ်တရာကျော်တည်တန်းရှိပြီဖြစ်တဲ့ဒီဘာကရာကြောက်ကကျွန်တော်တို့အတွက်စိတ်ဝင်စားစရာကောင်းတဲ့သမိုင်းမွေနေ့တစ်ခုလို့မြင်မိပါတယ်လို့ပြောဆိုရင်ဒီစီစဉ်လေးကိုဒီမှာပဲရှင်းနာလိုက်ပါတယ်အားလုံးပဲစိတ်ချမ်းမြေ့ကြပါစေ